SMS ကြည့်ပြန်လာပါပြီ BMW H2 ဈေးကန်ကားတကြီး 30 ဒါပြင် Nissan Sanica အသစ်အစီး 30 ပြီးတော့ iPhone 8 လုံးပြရတော့ကန်ဆက်တဲ့နော်ပါ Smart ကလေးနဲ့ SIM ဖြည့်ရင်ကန်ဆက်မဲ့လက်မှတ်မြတ်စုကြမယ်နော် စီဆိုင်စု Dango ကဲတော့ဘာလို့မတားရင်ဦးမင်းအမေစုကမန္တလေးတိုင်းဒေသကြီးပသိမ်ကြီးမြို့နယ်တဟတ်တော်ကြီးရွာအုပ်စုအောင်တပြေကြီးရွာအနီးမှာမြင့်ရင်းကြီးမြို့နယ်မှုကော်မတီကကြောင်မီးသွေးစွမ်းရင်တုံးဘီလက်မြေစက်ုံတိဆောက်နေမှုကိုအပြေးပိုင်ဖျက်သိမ်းပြီးတောင်းဆိုနေတဲ့ဒေသခံတချို့ကိုလမ်းမြေပေါ်ခြံစည်းရိုးကာရံနဲ့ဆိုပြီးအမှုဖွင့်ခံထားရတဲ့တောင်သူတွေကဇူလိုင်လ 31ရက်နေ့မနေ့ပိုင်းမှာပသိမ်ကြီးမြို့မှာရဲစခန်းမှာလာရောက်ဖမ်းခံခဲ့ကြပါတယ်။ဒေါ်မင်းမင်းမင်းစောသူဒါနဲ့လာဦးစီးဆိုတဲ့ တော်မင်းမင်းမင်းစောသူကတောင်သူ၄ဦးကိုကျွန်တော်တို့ဒီသားကတောင်သူ၄ဦးကိုတရားစွဲဆိုခြင်းနဲ့ပတ်သက်လို့ကျွန်တော်တို့ပသိမ်ကြီးရဲစခန်းမှာဒီနေ့လာရောက်အခမ်းအနဖြစ်ပါတယ်။ပသိမ်ကြီးမြို့မှာရဲစခန်းကစင့်ကော်စာပြဖို့ခဲ့တဲ့အတွက်လမ်းများဒရမ်းများဥပဒေပုံမှ28နှစ်နဲ့အမှုဖွင့်ခံထားရတဲ့ဦးသိမ်းပိုင်ဒေါ်အေးနဲ့ဒေါ်မြတ်များတို့ကလာရောက်ဖမ်းခံခဲ့ကြတာဖြစ်ပါတယ်။ ကြောင်မီးသွေးစွမ်းရင်တုံးဘီလက်မြေစက်ရုံတိဆောက်နေမှုကိုအပြေးပိုင်ရဆိုင်ပြည့်ရဲ့အတွက်တောင်းဆိုနေတဲ့ဒေသခံတွေကိုလန်ဒရာဥပဒေနဲ့ဖမ်းဆီးနေတဲ့အပြင်ပုံမှ29ရက်အရေးယူမှုတွေလည်းလုပ်ဆောင်နေပါတယ်။ ဒီမှာသူကဆင့်ခေါ်တဲ့အတွက်ကျွန်တော်တို့လာရောက်ပြီးတော့တောင်သူတွေကိုယ်တိုင်လာရောက်ဖမ်းခံတာ။ဟိုမှာ22နှစ်တဲ့အစွဲခံထားတဲ့တောင်သူတွေပါ။အဲ့ဒါကိုတောင်သူတွေကိုယ်တိုင်သူတို့ရဲစခန်းကနေပြီးတော့အချိန်ချင်းလာဆင့်တဲ့ကိစ္စမှာကျွန်တော်တို့လာဖမ်းခံတာ။သူကဒေါ်မြမြဒီအကိုင်းကဒေါ်မြမြကတော့28နှစ်မြောက်အဲဒါကိုသူတို့ဆန်းခေါ်သွားလို့ရောက်သွားပါပြီ။အခုကျန်းအောင်သပြေဒေါ်မြမြရ
ာတာဆိုတော့ခွားကြီးဆိုတော့ကြောက်တယ်နှလုံးနဲ့ခုံနေတယ်လနေတယ်အဲ့အချိန်မှာကနေ့မူးတဲ့ဝေးတဲ့သူ့မှာမောနေတယ်ခြေကလည်းကနေ့လှုပ်လာခဲ့ရပါတယ်ကျွန်တော်တို့တအားကြောက်လန့်နေပါတယ်သူ့အသက်လည်းကျွန်တော်စိုးရင်ရပါတယ်ပြီးခဲ့တဲ့ရက်ပိုင်းကလည်းကြီးဝအုပ်ချုပ်ရေးမှုကိုစက်ရုံရက်ဆိုင်ရေးတောင်းဆိုနေတဲ့ဒေသခံတွေဘက်ကရက်တီခဲ့တဲ့ဆိုပြီးယာရုကဖယ်ရှားခဲ့ပါတယ်။အဲ့ဒီစက်ရုံတိဆောက်နေစဉ်2014ခုနှစ်ကတည်းကဒေသခံတွေအနေနဲ့ကန့်ကွက်မှုတွေဆန္ဒပြတာတွေလှုပ်ဆောင်ခဲ့ကြပေမဲ့ဆက်လက်တိဆောက်နေတာကြောင့်ကန့်ကွက်ဆန္ဒပြမှုတွေကိုအချိန်မြင့်လှုပ်ဆောင်နေတာလည်းဖြစ်ပါတယ်။အခုလိုပုံစံမျိုးမျိုးနဲ့ဖမ်းဆီးအရေးယူမှုတွေခံနေရပေမဲ့ဒေသခံတွေအနေနဲ့စက်ရုံတိဆောက်နေမှုကိုဆက်လက်ကန့်ကွက်သွားမှာလည်းဖြစ်တယ်လို့သိရပါတယ်။စက်ယုံတိဆောက်တဲ့နေရာနဲ့ကြီးဝါကလည်းခြံစည်းဥသာခြားပါတယ်။ဒါကြောင့်ကန့်ကွက်နေရခြင်းလည်းဖြစ်တယ်လို့သိရပါတယ်။